မင်္ဂလာပါရှင်။ဧပြီလ19ရက်နေ့ညနေပိုင်းမှာရရှိထားတဲ့မောလိဝဒအခြေအနေတွေကိုကျွန်မယုံရက်ဒီကနေ့တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ဒီကနေ့ညနေပိုင်းမှာရရှိထားတဲ့ပုံကြီးရဲ့ခါမှာတော့ကပ်ပလီပင်လယ်ပြင်မင်္ဂလာပင်လယ်အော်တောင်ပိုင်းမှာတိမ်အသင်တက်ဖြစ်ထွန်းနေပါတယ်။ကြံမင်္ဂလာပင်လယ်အော်မှာတော့တိမ်နှင်းငယ်ဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံပေါ်မှာတော့မြောက်ပိုင်းဒေသတွေမှာတိမ်အသင်တက်ဖြစ်ထွန်းနေပြီးတော့ကြံဒေသတွေမှာတိမ်နှင်းငယ်ဖြစ်ထွန်းနေအောင်တွေ့ရပါတယ်ရှင်။ဆလပီလေတိုက်ခတ်နိုင်မှုခံမှန်းချက်ကတော့ရခိုင်ကယ်ရရမှာတနအီကို15မိုင်ကနေ18မိုင်နှုန်းတက်ခတ်နေပါတယ်။မြို့ရကျွန်မမွန်နဲ့တနင်္လာရီကယ်ရရနှစ်ချောင်းမှာတော့တနအီကို10မိုင်ကနေ12မိုင်နှုန်းတက်ခတ်နေပါတယ်ရှင်။မြန်မာနိုင်ငံတောင်ပိုင်းဒေသတွေရဲ့မက်ဖန်အတွက်ခံမှန်းချက်ဒီနေ့ကတော့ပသိမ်၊မကွေ၊ပဲခူးနဲ့ရန်ကုန်မြို့တွေမှာနေသားနိုင်တယ်လို့ခံမှန်းထားပါတယ်။စစ်တွေမော်လမြိုင်ဖအံနဲ့ဒဝဲစားတဲ့မြို့တွေအားလုံးဒီဘက်မှာတော့မိုးရွာဖို့အလားအလာရှိနိုင်ပါတယ်။နေရာကျကျမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။မြန်မာနိုင်ငံမြောက်ပိုင်းဒေသတွေရဲ့မြန်ဖန်အတွက်ခန့်မှန်းချက်တွေနည်းနည်းကတော့တောင်ကြီးနဲ့ဟဲဟိုးမြို့တွေမှာနေသားနိုင်တယ်လို့ခန့်မှန်းထားပါတယ်။မန္လိမာတော့တိမ်နှင်းငယ်ဖြစ်ထွန်းနိုင်ပါတယ်။ဟာခါ၊မုံရွာ၊မြကြီးနာ၊လာရှိုလိုက်တော့စားတဲ့ဒေတာတွေအားလုံးဒီဘက်မှာတော့မိုးရွာဖို့အလားအလာရှိနေပါတယ်။နေရာကွက်ကြားကနေရာကျကျမိုးရွာသွန်းနိုင်ပါတယ်ရှင်။မိုးရေချိန်ခန့်မှန်းချက်ဒီနေ့ကတော့ကချင်ပြည်နယ်၊စကိုင်းတိုင်းထပ်ပိုင်း၊ချင်းပြည်နယ်၊ရှမ်းပြည်နယ်မြောက်ပိုင်းနဲ့တနင်္လာရီတိုင်းမှာ20မီလီမီတာကနေ60မီလီမီတာလောက်ရွာသွန်းနိုင်ပါတယ်ရှင်။နေပူချိန်ခန့်မှန်းချက်ကတော့ကချင်ပြည်နယ်၊စကိုင်းတိုင်းအထက်ပိုင်းရှမ်းပြည်နယ်နဲ့ကယားပြည်နယ်မှာ24ဒီဂရီစင်နီဂရိတ်ကနေ29ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပြီးတော့ကြံဒေသတွေမှာ28ဒီဂရီစင်နီဂရိတ်ကနေ34ဒီဂရီစင်နီဂရိတ်လောက်မြင့်တက်နိုင်ပါတယ်။ဆက်လက်ပြီးတော့မြမပင်လယ်ပြင်ခမန်းချက်အနေနဲ့ကတော့မြမပင်လယ်ပြင်မှာလှိုင်းအနှဲငယ်ကနေလှိုင်းအသင့်တင့်သာရှိနိုင်ပါတယ်။လှိုင်းမြင့်နေကတော့တဘေကနေ၄ဘေလောက်မြင့်တက်နိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။မန္လိမြို့နယ်နီးတွင်ငားရက်စာခမန်းချက်အနေနဲ့ကတော့လာမယ့်ငားရက်လုံးမှာမန္လိမှာတိမ်နှင်းငယ်ဖြစ်ထွန်းနိုင်တယ်လို့ခန့်မှန်းထားပါတယ်။အမြင့်ဆုံးပူချိန်ကတော့38ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်။ရှမ်းကုန်မြို့နယ်နီးတွင်ခမန်းချက်ကတော့လာမယ့်အရှိတ3ရက်လုံးမှာနေသားနိုင်ပါတယ်။တနင်္ဂနွေနေ့နဲ့တနင်္လာနေ့မှာတော့တိမ်နှင်းငယ်ဖြစ်ထွန်းနိုင်ပါတယ်ရှင်။နေပြောင်းတဲ့နီးတွင်ခမန်းချက်ကတော့ကျန်စာရိတ်နဲ့လာမယ့်တနင်္လာနေ့မှာနေသားနိုင်ပြီးတော့ကြံရက်တွေမှာတော့မိုးရွာဖို့အလားအလာရှိနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။ဆက်လက်ပြီးတော့အာရှဒေသမှာရှိတဲ့မြို့ကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားအောင်ပါဖြစ်ပါရဲ့ရှင်။ကျေးဇူးများတင်ပါရှင်။